ကျွန်တော်လေးစားအပ်တဲ့တာနာတော့ကရှင်သူတော်ရှင်အပေါင်းတို့ခင်ဗျာကျွန်တော်လွန်ခဲ့တဲ့အပတ်ကအီဆာလီဆဝပ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ပြခဲ့တယ်အီဆာလီဆဝပ်ပူရဲ့ကိစ္စကတော့ကွယ်လွန်တဲ့သူအပေါ်မှာဘယ်လိုသွားပြီးအကျိုးရှိမလဲဒီတိုင်းပဲပူပြီးတဲ့သူအတွက်ကဘယ်လိုသွားပြီးတော့အကျိုးရှိမလဲအဲ့ဒီအကြောင်းအရာတွေကိုကျွန်တော်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့အရှလ
tin pya ma phit ba li sa atain bei sin nyin naw mya khin mya no isa li sawab lu pyo yin no tchu tchu pauku de ga dilo thin na le shi de dilo pyo ja da le shi de no isa li sawab so da shariat ma ma shi bu isa li sawab pu lu ma ya bu a ri lu pyo da le bei shi de turu ga quran ke ayat ta ayat ko athaw tha a phin ne yu de Ari ayat ma Allah shimat takhe emeishi dhare wa allaysa lil insani illa ma sa'a duda ga tu ko rai chuza ma be ya tu ko rai ma chuza be ne ba ma phit la ma ya la ma ma ho de ro di ayat ko a che khan bi ro thuro ga pyo de no isa li sawab no tayauk ga kaung mu lou bi naw tayauk atwa pu pe da naw tayauk ko za lou pe da ara ma ya ma pai u su bi pyo သောပေမဲ့ပညာရှင်တွေအားလုံးကဟာဒီသ်ပညာရှင်တွေတက်ဖ်ရှစ်ပညာရှင်တွေအားလုံးကဒီအာယတ်ကိုနော်ဒီလိုအခြေဖွင့်နေနော်ဒီအာယတ်မှာအလ္လာဟ်ရှမတ်တခင်အမိရှိထားတာကလူသားကိုယ်ကိုယ်တိုင်ကြိုးစားမှပဲရမယ်ဆိုတာကဒါကအမလ်နဲ့ပတ်သက်ပြီးပြောတာမဟုတ်ဒါကအီမန်နဲ့ပတ်သက်ပြီးပြောတာနော်လူတစ်ယောက်အီမန်နဲ့ပတ်သက်ရင်နော်သူကိုယ်တိုင်ကြိုးစားမှပဲသူရနော်အီမန်နဲ့ပတ်သက်ပြီးမကြိုးစားထားတဲ့သူอีมานကိုကိုယ်တိုင်ရအောင်မယူထားတဲ့သူကိုတော့เนาะတခြားအီမန်ရှင်ကဘာမှလုပ်ပေးလို့မရ။เนาะလူတစ်ယောက်ကအီမန်မပါဘဲနဲ့ကွယ်လွန်သွားတယ်သူ့အတွက်เนาะကြံ့ရည်ခဲ့တဲ့သူအီမန်ရှင်ကဘလောက်ပဲသူကတောင်းပေးတောင်းပေးအဲ့ဒီသူကဘာမှထိရောက်မှုရှိမှမဟုတ်။ဒီတော့အီမန်နဲ့ပတ်သက်လာရင်เนาะကိုယ်တိုင်စူးစမ်းမှကိုရ။သို့ပေမဲ့အမလ်နဲ့ပတ်သက်လာရင်เนาะအဲ့ဒီလိုမဟုတ်ဘူး။အမလ်နဲ့ပတ်သက်လာရင်တခြားတယောက်ကသူ့အတွက်လုပ်ပေးခြင်းနဲ့သူ့ကိုယ်စားလုပ်ပေးခြင်းနဲ့လုပ်ပေးလို့ရတယ်။လိစာအတ္တမိတ်ဆေညီနောင်များခင်များအဲ့ဒီအတွက်ကြောင့်မို့လို့လေပဲနော်ဟာဇတ်အလီရဒီအလာဟူတာလာအနုတခင်ကားတဲ့နော်အမြဲတမ်းကူရ်ဘာနီရောက်တိုင်းတမရမတ်ဆလလာဟူအလိုင်ဟီဆလမ်အတွက်ကူရ်ဘာနီလုပ်ပေးလေရှိတယ်။အဲ့ဒီအခါဆွာဘာတွေကမိတယ်ဘာဖြစ်လို့ဒီလိုလုပ်ပေးတာလဲ။အဲ့ဒီအချိန်တမရမတ်ဆလလာဟူဆလမ်မရှိတော့ဝဖတ်ဖြစ်သွားတယ်ဒီတော့ဟာဇတ်အလီတခင်ကတင်ပြတယ်တမရမတ်ဆလလာဟူအလိုင်ဟီဆလမ်ငါကိုဝစီယတ်လုပ်ခဲ့တယ်မှာတန်းခဲ့တယ်ငါမရှိတော့တဲ့နောက်ပိုင်းမှာအမြဲတမ်းငါအတွက်နော်ကူရ်ဘန်ဒီလုပ်ပေးဖို့နော်ဒါဟာနော်ဟိုကိုကလုပ်ပေးပြီးနောက်တစ်ယောက်ကိုပို့ပေးလို့ရတယ်ဆိုတဲ့အထောက်အထားတစ်ခုပဲနော်နောက်ရီဝဲတစ်ခုအဘူဒါဦးကျမ်းမာလာရှိတယ်ဟာဇတ်အဘူဟူရိုင်းရာရဒီအလ္လာဟူတာလာအနုတခင်စီကိုအုပ်စုတစုရောက်လာတယ်နော်အဲ့ဒီအုပ်စုကိုဟာဇတ်အဘူဟူရိုင်းရာတခင်ကနော်ဒီလိုအမိတ်ရှိတယ်နဖီလ်ဒီနမတ်ဒီဖတ်ပြီးတော့အဲ့ဒီဆဝါငါ့ကိုပို့ပေးပါအဲ့ဒီအချိန်ဟာဇတ်အဘူဟူရိုင်းရာတခင်တက်ရှိတင်ရှားရှိတယ်နော်ဒီတော့ဒီအုပ်စုကိုဟာဇတ်အဘူဟူရိုင်းရာဘာပြောလဲနဖီလ်နမတ်ဒီဖတ်ပြီးအဲ့ဒီဆဝါငါ့ကိုပို့ပေးပါနော်ဒီကနေလည်းပဲသိရတယ်လူတစ်ယောက်ကဒီဆဝါတွေလူတစ်ယောက်ကဆဝါတွေအကောင်းမှုလုပ်ပြီးတော့အရိယာရတဲ့ဆဝါတွေနောက်တစ်ယောက်ကိုတက်ရှိကိုဖြစ်စေတည်သူကိုဖြစ်စေပို့ပေးလို့ရဒီတိုင်းပဲရတ်တุลမုဟ်တာချာမာနော်တင်ပြထားတယ်ဟာဇတ်အဗ်ဒူလာဘင်အိုမာရာဒီအလ္လာဟူတာလာအနုတခင်ကတမရမတ်ဆလလာဟူအလိုင်ဟီဆလမ်ရဲ့ဘက်ကနေပြီးတော့အိုမာရာလုပ်ပေးခဲ့တယ်နော်ဒီကနေလည်းပဲသိရတယ်နော်နောက်တစ်ယောက်အတွက်လူတစ်ယောက်ကဘာလုပ်ပေးလို့ရတယ်ကောင်းမှုလုပ်ပေးလို့ရတယ်နော်နဖီလ်ဆဝါဘ်တီပို့ပေးလို့ရတယ်နော်နောက်ဟာဒီသ်တော်တရအဘူဒါအူဂျမ်မာလာရှိတယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟီဆလမ်အမိတ်ရှိထားတယ်နော်အသင်တို့ရဲ့ကွယ်လွန်သူတွေအတွက်ဆူရာယာစင်ဖတ်ပေးပါအသင်တို့ရဲ့ကွယ်လွန်သူတွေအတွက်ဆူရာယာစင်ဖတ်ပေးပါနော်အွမ်ဒတ်တุลကာရီဆိုတဲ့ကျမ်းမှာဟာဇတ်အနက်စ်တခင်ရဲ့ရေဝဲတစ်ခုတင်ပြထားတယ်ဟာဇတ်အနက်စ်တခင်ဆင့်ပြန်တဲ့တမရမတ်ဆလလာဟူအလိုင်ဟီဆလမ်အမိတ်ရှိတယ်အကျဉ်သူဟာတဲ့ကဘာဆန်နဲ့ကိုသွားပြီးတော့ဆူရာယာစင်ဖတ်ပေးလိုက်မယ်ဆိုရင်အလ္လာရှိမတ်တခင်ကတဲ့အဲ့ဒီကဘာဆန်အတွင်းထဲမှာရှိတဲ့လူတွေအားလုံးရဲ့အဇာကိုအဲ့ဒီတဏိတာအလ္လာရှိမတ်တခင်လုံးဝပို့ရစီလိုက်တယ်ရော့ချစီလိုက်တယ်နော်ဆက်ပြီးတော့ပြောတယ်လူတစ်ယောက်ကသူ့ရဲ့မိဘကိုဇီယာရတ်လုပ်ရင်းနဲ့သူဆူရာယာစင်ဖတ်ပေးလိုက်မယ်ဆိုရင်အလ္လာရှိမတ်တခင်သူ့ရဲ့မိဘရဲ့အပြစ်တွေအားလုံးကိုမဂ်ဖီရတ်လုပ်ပေးလိုက်တယ်ခွင့်လို့လွန်ငင်းချမ်းသာကွင်အလ္လာရှိမတ်တခင်ချင့်မြင့်လိုက်တယ်လေစာအတ္တမိတ်ဆေညီနောင်များခင်ဗျာ
Now hadith story a Muslim chama Tamarama sallallahu alaihi wasallam si go lutiyauk ka yauk la de yauk la bi ro ku ro go shauk tha de ku ro chno aphi ka ro kwe lon twa bi da mae chno aphi ba ma ma tan mu ro ma lut khe u di ro chno aphi ye pisi ausa ri chan ke de a ri de ka ni bi ro chno aphi twa sadaka lut pi me so yin aphi lut khe de guna ri ma phit bu a chang kan phit ma la a ri kha Tamarama sallallahu alaihi wasallam ga a mi shi de phit me no a tin lut pi de sadaka ri ga a tin aphi chu lun ke de guna ri ye kafara phit twa lai me a tin aphi ye guna ri ma phit twa lai me lisa atte mai si ni naw mya khin mya di ro no chanu ru kwe lun twa de tu ri ko no ko ye amal ibadat de ne sawab pu pi lu ya di ro amal ibadat su de niya ma ibadat 3 myo shi de no 1 myo ga mali ibadat ngwe chi ne lu wa de amal ibadat naw to khu ga lisani ibadat nok sha ne lu wa de amal ibadat naw to khu ga badani ibadat khana ku ne lu ka de amal ibadat no a ri de ma number 1 mali ibadat ngwe chi ne lu wa de ibadat ne isali sawab pu pe da da akang song phet da akang song do isali sawab pe ngwe chi ne lu wa de ibadat ne isali sawab pu da taniya phet no kwe lun du ko yi su pi do no alu tan lu lai da kwe lun du ko yi su pi do no yirin tu pe lai da kwe lun du ko yi su pi do pali sao pe lai da kwe lun du ko yi su pi do pali pyu pyin pe lai da madrasa pyu pyin pe de madrasa sao pe de no a ra de ga da a kaung song do isali sawab pe di tai me kwe lun du ko yi su pi do chwi mwi da no da le be kaung le နော်ကျွေးမွေးတဲ့နေရာမှာတော့မှပုံစံ၃ခုထပ်တင်ပြအဂျဝါဟီရူလ်ဖီကာဆိုတဲ့ကျမ်းမှာနော်ကျွေးမွေးတဲ့ကွဲလွန်သူကိုယေရှုပြီးစည်ရင်သားတွေကိုကျွေးမွေးတယ်အဲ့ဒီကျွေးမွေးတဲ့နေရာမှာတော့မှတဲ့အကောင်းဆုံးပုံစံကဘာလဲဆိုရင်နော်ကွဲလွန်သူကိုယေရှုပြီးတကယ်မရှိတဲ့စည်ရင်သားကိုပတ်စံပေးလိုက်အဲ့ဒါအကောင်းဆုံးပတ်စံရသွားရင် तू လိုအပ်တဲ့နေရာမှာ तू တုံးလို့ရအစားတောင်းမှလိုအပ်ရင် तू အစားတောင်းမှတုံးမယ်အဝိအစားမှလိုအပ်ရင်အဝိအစားမှတုံးမယ်နေအိမ်မှလိုအပ်ရင်နေအိမ်မှ तू တုံးလိုက်तू လိုအပ်တဲ့နေရာမှာ तू သုံးလို့ရသွားလိမ့်။ဥပမာဖြစ်ကိုကထမင်းခေါ်ကြွေးမယ် तू ကထမင်းလိုအပ်ချင်မှလိုအပ်မှလေ तू အိမ်မှာလည်းရှိချင်ရှိလေ။ဒါကြောင့်ပတ်စံပေးလိုက်တာဒါအကောင်းဆုံးနဲ့။နော်ဒုတိယအကောင်းဆုံးပုံစံကနော် तू ကိုအချောက်ပစ္စည်းတွေပေးလိုက်တာအကောင်းဆုံး။အချောက်ပစ္စည်းဆိုတော့ဥပမာဖြစ်စံတို့ဂျုံတို့ပေးလိုက်တယ်။နော်ကျက်သွန်လေးပါးညာတွေပေးလိုက်တယ်ပေးတယ်။ तू က तू ကြိုက်တဲ့အချိန် तू လိုအပ်တဲ့အချိန် तू ချက်စားပါစေ။နော်ဒါဒုတိယအကောင်းဆုံးပုံစံနော် तू ဘယ်နေ့လိုအပ်လဲဘရော့လိုအပ်လဲအဲ့ဒီနေ့ तू က तू အရာကိုယူပြီးချက်စားလိုက်လေဒါဒုတိယအကောင်းဆုံးအဲတတိယပုံစံကတော့ကိုကိုတိုင်းချက်ပြုတ်ပြီးသူ့ကိုကျွေးမွေးတာနော်ကိုကိုတိုင်းချက်ပြုတ်ပြီးသူ့ကိုကျွေးမွေးတာဒါကတော့တတိယပုံစံနော်တတိယပုံစံမှာတော့အားနည်းချက်တချို့ရှိနိုင်နေတဲ့နော်ကိုကကိုကိုတိုင်းချက်ပြုတ်ပြီးကျွေးမွေးတယ်တခါတခါကျရင်အဲ့ဒီမှာကပွေအကြီးကြီးတွေဖြစ်သွားတယ်နော်အိမ်မှာအကြီးကြီးသာဝတ်လုပ်လိုက်တယ်တကယ်မရှိတဲ့သူကိုရှိတဲ့သူကိုအကုန်နော်လာပြီးတော့စားတယ်ကိုလေးပဲအီကလပ်ပျောက်သွားတယ်ဒီရီပါကုန်တယ်ပြစားမှုတွေနော်ငါအဖေအတွက်ငါဘလို့ကျွေးလိုက်တာငါအမိအတွက်ငါလေးဘလို့နွားကောင်တီဗီကျွေးလိုက်တာအီကလပ်တွေလည်းပျောက်ကုန်နော်စားတဲ့သူတွေကလည်းတကယ်နော်မရှိလို့ဒုက္ခရောက်လို့လာစားတဲ့သူလည်းပိုင်ပါမယ်အာနာပြီးလာစားတဲ့သူလည်းပိုင်ပါမယ်အမျိုးမျိုးပေါ့ဒါကြောင့်เนาะအဲ့ဒီတတိယပုံစံတက်ဆိုင်အပေါ်မှာတင်ပြခဲ့တဲ့ပုံစံနှစ်ခုကပို့ပြီးတော့ကောင်းတယ်လေးစားအတဲမိတ်ဆင်ညီတော်များခင်ဗျာเนาะဟာဇတ်မောလာနာမူစတီရှဖီဥစမာနီဆပ်ကပြောပြတယ်ကျွန်တော်အဖေရဲ့မကွဲလွန်ခင်ကွဲလွန်ခံပြီးမှเนาะကျွန်တော်အဖေမောလာနာယာစင်ဆပ်ဆိုတာကျွန်တော်ကိုမှားတယ်တဲ့ငါတာเนาะလူတွေကွဲလွန်သွားပြီးရင်တော့တဖြည်းဖြည်းတဖြည်းဖြည်းနော်အားလုံးအဲ့ဒီကွဲလွန်သူကိုမိသွားကြတာကြီးပဲနော်ငါတာငါကူတော့မြန်မြန်မမိသွားနဲ့နော်ငါကူတော့မြန်မြန်မမိသွားနဲ့နော်အဲ့ဒီလိုမှားတယ်တဲ့မူတီရှဖီဆပ်ကပြန်ပြောပြတယ်ကျွန်တော်အဖေကွဲလွန်သွားတာအနည်း40ရှိပြီတဲ့ကျွန်တော်အဲ့ဒီဇကားကအခုတတိကျွန်တော်အတွက်မနစ်တနစ်ကလိုပဲနားထဲမှာပြန်ပြီးကြားနေရတယ်နော်ဒီတော့ကျွန်တော်အဖေကကျွန်တော်ကိုထပ်ပြီးလဲပြောတယ်ငါတာမင်းကအာလင်ဖြစ်တယ်ဒါကြောင့်မင်းကုရ်အန်ဖတ်တဲ့နေရာမှာမင်းအတွက်နော်အခက်ခဲတလောက်မရှိဘူးလွေးကူတယ်အဲ့ဒီအတွက်အမည်တစီကိုရန်ဖတ်ပြီးငါကိုဆဝပူပါဒီတိုင်းပဲအမည်တစီစောတကာလုပ်ပြီးငါကိုဆဝပူပါလေးစားအတမိစီညီနောင်များခင်ဗျာဒီတော့မိဘအတွက်အီစာလေးဆဝပူတယ်ဆိုတဲ့နေရာမှာနော်အကောင်းဆုံးပုံစံကဘာလဲနေရင်နေပါစေမြင့်မြင့်ပူပါကျွန်တော်တို့များသောအဖြစ်အိမ်နေမှာတွေ့ရတာကဆုံးသွားတယ်ဆုံးဆုံးချင်း3ရက်တရွတ်ကြီးရောပို့တာနော်ရက်40အကြီးအကျယ်ပို့သေးတယ်နော်တဖြည်းဖြည်းတဖြည်းဖြည်းနောက်ဆုံးလုံးဝမေ့သွားတဲ့အယုံနဲ့တော့မရှိတော့ဘူးအဲ့ဒီလိုမဟုတ်နော်နေနေပါစေနော်
အမြဲတမ်းပူပါနှစ်တိကြာသွားရင်ကြာသွားပါစေအိစာလီဆဝတ်ပူတာတော့မပြတ်နော်ဒီတော့ဘလူးပူနော်ဒီတော့ကျွန်တော်တို့ဥမာဖြစ်နော်ဆဒ်ကာလုပ်တယ်နော်တရက်ကို1000နေ့တိုင်းမိဘအတွက်ရည်စူပြီးဆဒ်ကာလုပ်နေ့တိုင်းနော်တရက်1000လောက်ဆိုရင်ကိုယ့်အတွက်လည်းအပန်းကြီးခြင်းမှာကြီးမှာနော်နေ့တိုင်းရည်စူပြီးဆဒ်ကာလုပ်အနှစ်30ကြာသွားရင်လည်းလုပ်နေ40ကြာသွားရင်လည်းလုပ်နေဘရောမမလွတ်လိုက်နဲ့အဲအဲ့ဒီလိုမျိုးကိုအပန်းမကြီးတဲ့ငွေကြီးတစ်ခုသတ်မှတ်လိုက်900ဆို900 1000ဆို1000နော်အဲ့ဒါကိုနှုတ်ဆိုရင်လည်းတရက်ထဲမှာမလုပ်ချင်ဘူးဆိုရင်အဲ့ဒါကိုတီးတန့်တစ်ခါတည်းဖယ်ထားလိုက်တလားသာပေါင်းပြီးတစ်ခေါက်လှုပ်လိုက်နော်အဲ့အဲ့ဒီလိုလှုပ်ပါနော်အဲ့ဒါကမာလီအီဘာဒတ်ပုံစံအရာဒီတိုင်းပဲနော်ဘဒန်ဒီအရာဆိုရင်လည်းပဲနော်ကျွန်တော်တို့နော်သတ်မှတ်လိုက်ငါနေ့တိုင်းမဂရစ်နမတ်ပြီးရင်နဖီနာရကတ်ငါအဖေအတွက်အီဇာလီဆဝတ်ပို့နေ့တိုင်းငါအီရှာပြီးသွားရင်နဖီနာရကတ်ငါအမိအတွက်အဖေအတွက်အီဇာလီဆဝတ်ပို့နဖီနာရကတ်နိုင်တလောက်ကိုသတ်မှတ်လိုက်မနိုင်နာရီရှောင်းမသတ်မှတ်နိုင်နိုင်တလောက်သတ်မှတ်ပြီးအငြင်းအဲ့ဒီလိုဖတ်ပြီးတော့ပို့ပါနော်နှုတ်ဆိုင်ဒီလိုတတ်မှတ်နော်ငါတလကိုရိုးစားတလုံးပုံမှန်ထားမယ်နဖစ်ရိုးစားငါမိဘအတွက်ငါရည်စူးပြီးပို့နော်တလမှာတလုံးလောက်နဖစ်ထားတာအပန်းကြီးခြင်းမကြီးမအမြဲတမ်းပို့ဘရောမမပြည့်စင်နဲ့နော်အဲ့ဒါအကောင်းဆုံးနှုတ်ဆိုင်လည်းပဲကျွန်တော်တို့နော်နှုတ်ရှာဇူဘာနီလီဆာနီအစ်ဘာဒတ်နဲ့လုံးမယ်ဆိုရင်လည်းပဲနော်ဥမာဖြစ်ငါနေ့တိုင်းဆူရာယာစင်တစ်ခေါက်တစ်ခေါက်ပတ်ပြီးပို့တရက်မှမပြည့်စင်ရအောင်နေ့တိုင်းနေ့တိုင်းနော်ပူကောင်းနေနော်ဖာဂျာပီကိုဆူရာယာစင်တစ်ခေါက်ပတ်အိတ်ခန်ဒီကိုဆိုရတဘာရကလဒီတစ်ခေါက်ဖတ်နော်ဖတ်ပြီးတော့နော်ကွေလွန်သူလေအီစာလေးဆော်ဝတ်ပို့နော်ကို့အတွက်လေကောင်းတယ်ကွေလွန်သူအတွက်လေကောင်းဆိုရယာစင်ရဲ့အချိုးတွေလေအင်မတန်များသလိုဆိုရတဘာရကလဒီရဲ့အချိုးလေးပဲအင်မတန်မှကိုပဲများမနဖဂျာပီကိုဆိုရယာစင်ဖတ်ညာအိတ်ခန်ဒီကိုဆိုရတဘာရကလဒီဖတ်ကို့အတွက်လေဒါအင်မတန်အချိုးရှိတယ်ကွေလွန်တဲ့သူအတွက်လေအင်မတန်အချိုးရှိတယ်နော်ဒီတိုင်းပဲမိဘအတွက်ဆိုရင်နော်တခါတခါသွားရင်းလာရင်းနဲ့ရော်ဘီရဟမ်ဟူမာကမာရဘယာနီဆဂီရာရော်ဘီရဟမ်ဟူမာကမာရဘယာနီဆဂီရာအမြပပီအီဆာလီဆဝတ်ပို့နဲ့နော်တခါတခါနော်လာအီလာဟာအီလာလာဆူဘဟာနလလာနော်ဆလလာဟူအလัยဝဆလမ်စာဒဖြစ်ကလီမာတွေဖတ်ပြီးတော့အီဆာလီဆဝတ်ပို့နဲ့အမြဲတမ်းအမြဲတမ်းအဲ့ဒီလိုပို့နဲ့နိုင်တဲ့လောက်ကိုနော်အမြဲတစီပို့တာဒါအကောင်းဆုံးဖြစ်ဒိစာတဲမိတ်ဆွေညီနောင်များခင်များအဲနောက်ထပ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဘာကောင်းမှုပဲလုပ်လို့နော်ဘာကောင်းမှုပဲလုပ်လို့အဲ့ဒီကောင်းမှုလုပ်ပြီးွားရင်ဒီလိုလေးယေရှုလည်းယလာဒီကောင်းမှုရဲ့ဆဝါနော်ကျွန်တော်ရေကွေလွန်သွားတဲ့မိဘစီကိုအလရှိမသခင်ပေးပေးပါနော်ရောက်စီတော်မူပါအဲ့ဒီလိုလေးယေရှုလိုက်ပါလူဆိုတော့တနေ့တာအတွင်းထဲမှာမထင်မှတ်တဲ့ကောင်းမှုတွေအများကြီးလုပ်ရင်လုပ်မိပါပဲနောက်ဆုံးကိုယ်ကလာနေတဲ့လမ်းမှာနော်ဂေလုံးတလုံးတွေ့လို့ဖယ်ပေးလိုက်ရင်လည်းအဲ့ဒါလည်းပဲဘာလဲကောင်းမှုပဲနော်လူတယောက်ကိုကူညီပေးလိုက်တဲ့အဲ့ဒါလည်းပဲကောင်းမှုပဲနော်ဟိုတဏိတာမှာလုံမိနေမှာပဲကောင်းမှုတွေကဒီတော့ဘေးကောင်းမှုကိုမဆိုနော်အီစာလီဆော့အဖြစ်နဲ့ပို့လို့ရတယ်ဒီတော့နောက်ဆုံးဒီလိုယေရှုလိုက်ညာအိခန်ဒီယလာကျွန်တော်ဒီနေ့တဏိတာလုတ်ခဲ့တဲ့နဖီလ်အီဘာဒတ်တွေကောင်းမှုတွေအားလုံးရဲ့ဆော့ကျွန်တော်ရဲ့ကွေလွန်သူမိဘတွေစီကိုအလရှိမတ်သခင်ရောက်စေတော်မူပါနော်အဲ့ဒီလိုမျိုးနော်အဲ့ဒီလိုမျိုးကျွန်တော်ဟာဇတ်မောလာနာမူရီဒ်အာမဆာသမတ်ဘာကာတုံငယ်အနာမဟက်ရှမထိုင်ပြတော်ဆရာကြီးကတခုတင်ပေးတယ်အီစာလီဆော့ပို့တဲ့နေရာမှာဒီလိုယေရှုကိုဇင်ဒကီမှာလုတ်ခဲ့တဲ့နဖီလ်အီဘာဒတ်တွေအများကြီးရှိမှာပဲဘသူမှအဲ့ဒါဆော့အဖြစ်နဲ့မပို့ရသေးဘူးနော်အဲ့ဒါတွေကိုဒီလိုယေရှုလိုက်ရအလာကျွန်တော်ဇင်ဒကီမှာလုတ်ခဲ့တဲ့နဖီလ်အီဘာဒတ်တွေအားလုံးရဲ့ဆော့ကိုဘသူစီကိုအလာရှမတခင်အဲ့ဒီဆော့ပျောက်စေတော်မူပါကို့အတွက်လည်းပဲမလျော့သွားဘူးလေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာနောက်တစ်ခုကအီစာလီဆော့ပူတဲ့နေရာမှာနော်ကျွန်တော်တို့ဒါလေးတွေပါတွေးပြီးပို့ပါအစ္စလာမ်မဝါအစ်မာဟာဇတ်မောလာနာယူဆုဖ်လူဒီယာနဝီကရေးထားတယ်ဗာတင်ပြလဲဆိုတော့တမန်တော်အာဒမ်အလိုင်အစ္စလာမ်ကတဲ့နော်ဒီလိုနော်ညှင်းညူတယ်ဘလို့ညှင်းညူလဲဆိုလို့ရှင်နော်ငါ့ရဲ့သားသမီးတွေငါ့ကိုတရီမရကြဘူးငါ့ရဲ့သားသမီးတွေငါ့ကိုတရီမရကြဘူးကျွန်တော်တို့အားလုံးတမန်တော်အာဒမ်အလိုင်စလမ်ရဲ့သားသမီးတွေပဲဒါပေမဲ့ကျွန်တော်တို့ဘေရုန်ကမှတမန်တော်အာဒမ်အလိုင်စလမ်တို့တူတာတစ်ခုမတောင်းပေးဘူးဘူးနော်ဆော့ဝတ်တစ်ခုမပို့ပေးဘူးဘူးဟုတ်တယ်မလားနော်ကျွန်တော်တို့တွေသတိမမူမိကြဒီတော့တမန်တော်အာဒမ်အလိုင်စလမ်ကလည်းကျွန်တော်တို့ရဲ့မိဘနော်ဒီတော့နော်ကျွန်တော်တို့အီစာလီဆော့ဝတ်တွေပို့တဲ့နေရာမှာအကောင်းဆုံးကဘာလဲအခုတစ်ခုခုကောင်းမှုလုပ်လိုက်ပြီးနော်ပြီးွားရင်ဒီလိုယေရှုရအလားအဲ့ဒီကောင်းမှုရဲ့ဆော့ဝတ်ကိုတမန်တော်အာဒမ်အလိုင်စလမ်ဆာတမန်တော်မဆလောဆမ်အဆုံးနဗီတမန်တော်အားလုံးစီကိုအလရှိမတ်သခင်ရောက်စေတော်မူပါ
เนาะပြီးတဲ့အခါဆွာဘာဆွာဘီယာတွေအားလုံးစီကိုအလရှိမတ်တခင်ရောက်စေတော်မူပါเนาะဝလီသူတော်စင်တွေအားလုံးစီကိုအလရှိမတ်တခင်ရောက်စေတော်မူပါပြီးသွားရင်ကျွန်တော်ရဲ့ကွယ်လွန်သူเนาะမိဘဆွေမျိုးသားချင်းသူတို့စီကိုအလရှိမတ်တခင်ရောက်စေတော်မူပါနော်တခါเนาะကိုကလက်ဆောင်ပို့တယ်ကိုလက်ဆောင်ပို့တဲ့သူကเนาะလူအငယ်လေးအသေးလေးဖြစ်နေအဲ့လက်ဆောင်ရောက်ကိုတိတ်မသေးကြဘူးလူကြီးတယောက်ရဲ့လက်ဆောင်နဲ့တွဲပို့လိုက်မှအဲ့ဒီလက်ဆောင်မှာကတ်ပြီးပါဖြစ်သွားမလဲတေချာပေါက်ရောက်သွားလိမ့်เนาะအဲ့ဒီလိုပဲအီစာလီဆောမှာကိုပို့လိုက်တဲ့အီစာလီဆောကိုကိုပို့ခြင်းနဲ့သူနဲ့အတူနဗီအန်ဘီယာတွေဆွာဟာဘာတွေဝလီအောလီယာတွေနဲ့တွဲလိုက်တဲ့အခါကျတော့အဲ့ဒီဆောကရောက်ကိုပို့ပြီးတော့တေချာသွားလိမ့်မယ်လေးစားအတဲမိတ်ဆွေနေတော်များခင်ဗျာတော့ဒါတော့အီစာလီဆောပူတာဖို့အတွက်အကောင်းမွန်ဆုံးပုံစံလေးတွေဖြစ်ပါတယ်အလရှိမတ်သခင်ကျွန်တော်တို့အားလုံးကိုလိုက်နာနိုင်တဲ့တောဖိခ်ချင်းမြတ်တော်မူပါသည်အာမင်ဝါအခီရူဒါဝါနာအနီလ်ဟမ်ဒူလ illah ရဗ်အာလမီး